မင်္ဂလာပါရှင် Oreo ပိုင်းရဲ့ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ငယ်ဖက်ပြပေးမယ်ဆောင်းမလေးရတော့ကိုအောင်ထက်ခန့်ရေးသားထားတဲ့ရှုံးနေမှုနဲ့ကြုံတွေ့ရတဲ့အခါကိုစိတ်ကိုဘလို့ပြင်ဆင်ထားတင်လဲဆိုတဲ့ဆောင်းမလေးပဲဖြစ်ပါတယ်ရှင်ရှုံးနေမှုနဲ့ကြုံတွေ့ရတဲ့အခါကိုစိတ်ကိုဘလို့ပြင်ဆင်ထားတင်လဲရှုံးနေမှုဆိုတာလူတိုင်းအနည်းနဲ့အများကြုံတွေ့မှုကြမှာပါဒီချိန်မှာစိတ်တက်ကြပြီးရှေ့ဆက်မသွားချင်တော့လားအောင်ခြေကုန်လက်ပန်းကျရတဲ့အခြေအနေတစ်ခုကိုမလွဲမသွေရင်ဆိုင်ကြရပါတယ်ဒါပေမဲ့နေ့ရက်တိုင်းဟာပုံတိုင်းထန်နေတဲ့နေ့ရက်တွေကြီးမဟုတ်ဘူးဆိုတာတော့သတိပြုပေးပါပုံတိုင်းထန်နေတဲ့နေ့ရက်တွေရှိသလိုပုံနိုင်စေပြီးတာယာတဲ့နေ့ရက်တွေလည်းရှိပါတယ်။ဒီအတွက်ရှုံးနေမှုတွေကသင်ခန်းစာတွေကိုရှာဖွေပြီးကိုယ်စိတ်ကိုအကောင်းဘက်ကပြင်ဆင်နေရမှာပါ။ဒါဆိုရှုံးနေမှုတွေကြုံတွေ့နေရမယ်ဆိုရင်ကိုယ်စိတ်ကိုဘယ်လိုပြင်ဆင်ထားသင့်တယ်လဲ။ဒီအချက်တွေကိုကြည့်လိုက်ရအောင်ပါ။နံပါတ်1ရှုံးနေသွားလဲ OK ပါတယ်။ဟုတ်ပါတယ်ရှုံးနေသွားလဲ OK ပါတယ်ဒါအမှန်တရားပါကိစ္စရဲ့တစ်ခုရှုံးနေသွားတဲ့အခါဂျာဝလက်ခံတတ်ဖို့အရေးကြီးပါတယ်ပထမဦးဆုံးကိုယ့်ရဲ့စိတ်ကိုဖွင့်ထားပါဖြစ်ရမှန်ကိုလက်ခံနိုင်မှုစူးစမ်းပါဖြစ်ရင်တော့အတဝဝရှူပါကိုယ့်ကိုရှုံးနေစေတဲ့လောရက်တွေအပြုတ်မှုတွေနဲ့အတွေ့အမြင်ခံစားချက်တွေကိုရက်တန့်ကဒီရှုံးနေခြင်းတွေကနေနောက်ထပ်ပိုကောင်းအောင်ဘယ်လိုလုပ်နိုင်မလဲဆိုတာပြန်လေ့လာပါဒါကရှုံးနေမှုတွေကအကောင်းဆုံးလေ့လာသင်ယူနိုင်တဲ့အလွယ်ကူဆုံးနည်းလမ်းတစ်ခုဖြစ်ပြီးဒီလိုရှုံးနေမှုတွေကနေခုခုကိုဇာမနီငတ်တကောင်လိုပြာပုံတွေကပြန်ပြီးရုံထွက်ကအောင်မြင်မှုကိုပြန်လည်ရယူလိုက်ပါနံပါတ်၄စိတ်ကိုခန္ဓာရရှိအောင်မွေးမြူပါရှုံးနေမှုနဲ့ကြုံတွေ့လာတဲ့အခါခုခုကိုပြစ်တိုင်းတောင်ရုပ်လိုသဘောထားပါဘလောက်ပဲလောကရမုန်တိုင်းကရိုက်ခတ်ပါစေမမှုပဲတိုက်ခတ်လာတဲ့မုန်တိုင်းချမ်းတွေရဲ့ဒဏ်ကိုအတုကမမမမတ်ပြန်လည်ရည်တည်နိုင်တဲ့စိတ်ကိုတက်နိုင်သလားမွေးမြူပါဒါကမလွယ်ကူတာမှန်ပေမဲ့ဒီလိုခက်ခဲတဲ့အခြေအနေမှာတတိရှိရှိနဲ့ကိုကိုကိုအကောင်းဆုံးရည်တည်နိုင်မှုအရေးကြီးပါတယ်လူတိုင်းအချင်းချင်းလဲကြခဲ့ဘူးပါတယ်အဲ့ဒီလိုလဲကြခဲ့ဘူးတွေကမှစိတ်ကိုခန္ဓာရရှိအောင်မွေးမြူပြီးဒါသမျှမုန်တိုင်းတွေကိုစဉ်စားခံရင်ဆိုင်နိုင်သူတွေသာဘဝအမြင်မှုတွေကိုပြန်လည်ရယူနိုင်ခဲ့တာအသေးစားပါနံပါတ်၃ရှုံးနေမှုတွေကအနည်းဆုံးသင်္ကန်းစာတစ်ခုရအောင်ယူပါရှုံးနေတယ်ဆိုတာနောက်တစ်ချိန်အောင်မြင်မှုအတွက်လမ်းစာတစ်ခုပါပဲဒါကြောင့်ရှုံးနေသွားတိုင်းစိတ်တက်ကြပြီးကိုယ်ဘဝကိုအရှုံးပေးလိုက်ဖို့မဟုတ်ပါဘူးရှုံးနေမှုဟာသင်ယူစရာသင်္ကန်းစာတစ်ခုနဲ့အမြဲကပါလာလေးရှိပါတယ်ဒါကြောင့်မလို့ဒီလိုရှုံးနေမှုကိုကြုံတွေ့ရတဲ့အခါရှုံးနေရတဲ့အကြောင်းရင်းကိုသေချာစဉ်းစားသုံးသပ်ပြီးနောက်တစ်ခါအောင်မြင်မှုရရှိအောင်ဘယ်လိုလုပ်လို့ရလဲဆိုတာကိုအကောင်းဆုံးပြင်ဆင်ပါဒီရှုံးနေမှုကနေနီလန်ကောင်းတွေကိုရှာဖွေပါကိုဘဝရဲ့အဆိုးဆုံးရှုံးနေမှုတွေဟာကိုဘဝရဲ့အရည်အသွေးတွေကိုအကောင်းဆုံးဖြစ်အောင်ပြန်လည်ပြုပြင်ပေးနိုင်ပါတယ်ဒါကြောင့်မလို့ရှုံးနေမှုနဲ့ကြုံတွေ့ရတဲ့အခါရှုံးနေမှုတွေကအနည်းဆုံးသင်္ကန်းစာတစ်ခုရအောင်ယူပါနံပါတ်၄ရှုံးနေခြင်းဆိုတာနောက်ဆုံးအဆုံးသတ်မဟုတ်ပါဘူးတစ်ခုခုရှုံးနေသွားတဲ့အခါကဘာကြီးတစ်ခုလုံးအဆုံးသတ်သွားသလိုခံစားရမှာအမှန်ပါပဲအဲ့ဒီအချိန်မှာဘာပဲလုပ်လို့ငါအောင်မြင်မှာမဟုတ်ဘူးဖြစ်နိုင်တော့မှမဟုတ်ဘူးဆိုတဲ့အတွေးတွေလည်းဝင်လာကောင်းဝင်လာပါလိမ့်မယ်
ဒါပေမဲ့ဒီရှုံးနေမှုကဘဝကိုလက်မြအရှုံးပေးပြီးကိုယ်တည်ရှိမှုကိုအဆုံးသတ်ရလောက်တဲ့အထိတော့မထိုက်တန်ဘူးဆိုတာတော့တည်ထားပေးပါကဘာဘောကအောင်မြင်တဲ့လူတချို့ဟာသူတို့အတွက်အချိန်မှဆုံးတော့ရှုံးနေခြင်းတွေကနေပဲလုံးထွက်လာနိုင်တဲ့သူတွေပါဟော့တနစ်တီဆိုတာသူ့ကိုတီထွင်ပန်းနည်းမှုမရှိဘူးဆိုတဲ့အကြောင်းပြချက်နဲ့သတင်းစာတိုက်ကထုတ်ပယ်ခံရပြီးနောက်မှာမှသူ့နာမည်နဲ့အောင်မြင်လာတဲ့ဟော့တနစ်တီဆိုတဲ့ကမ္ဘာကျော်ကုမ္ပဏီကိုတည်ထောင်နိုင်ခဲ့တာပါအလီဘာဘာတီထောင်သူဂျမဟာသူငယ်စဉ်ကကုမ္ပဏီပေါင်းများစွာရဲ့အလုပ်အင်တာဗျူးပေါင်းများစွာမှာငင်းပေခံရပြီးမှအလီဘာဘာကိုတီထောင်နိုင်ခဲ့တာပါစတီဂျော့ဟာသူရဲ့အသက်ကုမ္ပဏီကနေထုတ်ပယ်ခံရပြီးနောက်မှာစိတ်တဲ့အကြီးကျယ်ချဆင်းရဲရပါတယ်ချက်ဆုံးမှုတွေရှုံးနေခြင်းတွေကနေအကောင်းဆုံးတည်နေစာယူကပြာပုံတွေကရုံထွက်နိုင်ပြီးနောက်မှာတော့သူရဲ့ကုမ္ပဏီအသစ် Next ကိုတည်ထောင်နိုင်ခဲ့တဲ့အပြင်အရင်ကုမ္ပဏီ Apple ရဲ့ CEO ရာထူးပါပြင်ရခဲ့ပါတယ်။ဒါကြောင့်မလို့တခုခုရှုံးနေသွားတဲ့အခါဒါဟာနောက်ဆုံးအဆုံးသက်မဟုတ်သေးပါဘူး။ဒီရှုံးနေမှုတွေတဲကအကောင်ဆုံးသင်ခန်းစာယူပြီးဘဝကိုအသစ်တစ်ဖန်ပြန်လည်တည်ဆောက်လို့ရသေးတယ်မလို့ရှုံးနေမှုကိုကြုံတွေ့တဲ့အခါဒါဟာနောက်ဆုံးအဆုံးသတ်မဟုတ်ပါဘူးဆိုတာကိုသတိပြုပေးပါဒါဆိုရင်ကိုမိတ်ဆွေတငယ်ချင်းတွေကရှုံးနေမှုတစ်ခုခုကိုရင်ဆိုင်နေရတဲ့မိတ်ဆွေတွေရှိတယ်ဆိုရင်ဒီဆောင်ပါလေးကိုမျှဝေပေးလိုက်ဖို့မမေ့ပါနဲ့နော်အားလုံးပဲကောင်းမွန်စွာအိပ်စက်နိုင်ကြပါစေရှင်